န်6နှစ်ကြော်ပြီဟုတ် rock star ဖြစ်ခင် VIP ရဲ့ကဥစားကြိုက်ခဲ့တာဆိုတော့ဗောနော်ကြိုက်ခဲ့ဟုတ်ပါဘူးအပိခဲ့တာပါပြိတ္တပါပဲသူပြိတ္တပါဘာမှမပြောကြဖြစ်ပါဟုတ်သူပါသူပါကျွန်တော်အများနဲ့စိတ်ဆိုးတာများဘာလို့လဲဆိုတော့ဟိုစိတ်မကြတဲ့ဟိုစိတ်မကြလို့ချင်းတဝင်တူပြီးတော့အဲ့ခါကျရင်ရန်နေဖြစ်တော့စိတ်ဆိုးပြီးတော့ဟုတ်စိတ်ဆိုးရင်သူ့ကိုချော့ရယ်သူ့ကိုချော့ပြီးရင်စိတ်ကောက်သွားတယ်စိတ်ကောက်သွားပြီးသူကပြန်စိတ်ကောက်အဲ့ပါဟိုတရက်လုံးကတော့တန်ရလဲနေရပါတော့နော်ပြီးရင်လည်းသူကသူအဆင်ပြေသွားတာပဲဟိုကိုချော့ရယ်သူချော့ရယ်တော့လည်းမရှိပါဘူးနော်လည်းဆိုတော့တက်နိုင်သေးတော့ချော့ရတာပါနော် I'm sorry ပေါ့ချော့ရယ်ချော့ပါချော့ပါအဲ့လိုပါပေါ့နော် message တွေပို့တယ်ဖုန်းတွေဆက်တယ်ဘယ်တော့မှလည်းမကြိုက်ဘူးပေါ့နော်တော့စိတ်ကောက်ရတော့ဖုန်းလုံးကမဆက်နဲ့တော့သူ့ကိုထားလိုက်တော့ပေါ့နော်ခါနေကြရင်လည်းကြိုက်ပါကြိုက်နာခက်ရှာရှာပေါ့အဓိကဖုန်းမကြိုက်နာများအဲ့ခါကျဖုန်းတောက်လျှောက်ဆက်တယ်ပေါ့ဆက်ပြီး message တွေပို့တယ်အဲအဲ့ဒီ message တွေကိုသူတို့ဖတ်ဖတ်မဖတ်ဖတ်ကိုဘက်ကပြောချင်တာလေကိုပို့တာအဲ့မနေ့ကျရင်သူကဖတ်မိသွားအဲ့လိုမျိုးဘယ်ကြီးမန်းနိုင်များတော့အဲ့လိုလုံးစင်တာတွေကအရင်များတယ်အဲ့ရနဲ့ပဲချိန်ဆွဲရင်းဆွဲရင်းနဲ့ပေါ့နော်အဓိကဟိုဘယ်လိုပြောမလဲမိသားစုတစ်ခုဆိုတာမလွယ်ပါဘူးနော်စိတ်ကူးရင်သားတွေအားလုံးဖြစ်ဖို့အားလုံးဖြစ်ဖို့ကျွန်တော်စောင့်နေပါတယ်ကျူလည်းကျူစားနေပါတယ်အားလုံးကျောင်းဆရာတို့နှစ်ယောက်လုံးဟိုချစ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်အများကြီးကျူစားနေပါတယ်အများကြီးကျူစားနေပါတယ်အားလုံးလည်းအားပေးပါလို့ပြောချင်ပါတယ်တာဘိုင်ဘိုင်